ဘလောက်ရှိဒီပြည့်ရချင်မှရပါဘူးဉာဏ်ဒီဘလောက်ကောင်းလို့လဲဒီပြည့်ရချင်မှရပါဘူးဘလောက်ပဲလုံးဝဝိရိယကြီးရှိလဲဒီပြည့်ဒီရချင်မှရပါဘူးငါတို့လုံးလာလဲကြီးတတိလည်းပဲအများပညာလည်းတကယ်တို့ဒီမှာကလည်းရှင်တိမောတာဟုတ်ဘူးအဲ့တော့ဒါကငါဘောလို့ဒီရရမေးတော့ဗျာမေးတော့ပါကိုယ့်ရဲ့အဖြစ်ကလေးတွေကိုစာလဲပြန်ရေးခဲ့တာကြောင့်သိရတာပါဩတကယ်ကြတော့ဒါပြညာပဲသူရဲ့သီလအခြေခံတာကိုတွေ့တွေ့ရတယ်ဗျာဘာဖြစ်လို့လဲဆိုရင်ယုဒဝပကတိအားဖြင့်ခန့်နေနေကလေးရတယ်ကဘုံတော့အတိတ်တပန်းတည်းဆုံးဖို့တော့ပါ။အခုလိုဘူးလုံးပါတော့လို့ဆိုတယ်။ဒီဘက်ရချင်းလို့ပါလို့ခေါ်။တကယ်တော့တန်တရားကြီးတွေပဲလက်ခံထားပါဘူး။ကိုယ်သိရှိလျားတဲ့အစမရှင်တဲ့အနေထားနဲ့လာနေတဲ့တန်တရားကြီးတွေ။ကိုယ်လက်ခံထား။အဲ့ဒီတန်တရားကြီးမှာကဘုရားကမှရှိနေလို့ရှိတယ်။အဲ့တော့နောင်လည်းပဲတန်တရားကြီးကလည်းတွားအောင်ပါအဲ့ဒီအခါမှာလည်းခုလိုသာသနာနဲ့ကိုယ်နဲ့ကြုံနေတော့ခုမှဘုရားလုံးနေတဲ့အနေထားအပြည့်ရှိနေတော့တော့ပါကဘုရားမလုံးတော့ဒါဆိုတော့ဒါဘုရားနဲ့ကပြောင်းပါဖြစ်မှာဟုတ်ဘူး။ဘဝကျမှဘုရားလုံးမယ်ဆိုတော့ဘဝကဘုရားရှိတဲ့ဘဝဖြစ်ချင်မှဖြစ်ပါလေ။ဒါလည်းတွေ့တော့ဒီလိုဘုရားရှိတယ်ဖြစ်အောင်တော့ပါကိုယ်လည်းပဲကျောင်းဆင်းတော့ဘုရားဘာသာကိုညှိနှိုင်းထားတဲ့သူကဖြစ်ကောင်းမှဖြစ်မှာ။အဲ့ဒီမိသားစုဝန်ကျင်ထဲမှာရှိတယ်ဖြစ်မှာ။ဘာသာဝေးကြ။အောင်းမှာမှပြီးလုံးလို့ဆိုတော့ဖြစ်ချင်။အခုကဘယ်လိုလုပ်နိုင်လဲ။တကယ်လို့ပါအောင်းမှလုံးမယ်ဆိုသာသနာ့နဲ့တွေ့ကိုညှိနှိုင်းနေတဲ့မိသားစုရှိတယ်ပေါ့။သာသနာ့တွေ့ဟာတစ်ခုတစ်ခုဆူရောတာဖြစ်တဲ့အတွက်အောင်းမှညော့ဒီတော့ဒီဘဝတော့ဘုရားကိုလုံးပါဖြစ်။အဲဒီဘဝတော့ဘုရားကိုလုံးပါဖြစ်။တကယ်လို့ပြင်းလို့မိုးနေရရင်လည်းမိုးနေနေတဲ့ဘုရားလုံးပါဖြစ်။အဲဘုရားအဖြစ်နဲ့လည်းတရား။အဲအဲ့လိုမျိုးလို့သိထားတာပေါ့ဗျာ။ဒီလိုကဆိုတော့ဒါလည်းတက်။နည်းနည်းရွယ်လေးပဲဝင်လာတဲ့အခါကျတော့ဒီရွယ်ရဲ့တော့ရဘုရားပါတယ်။ဒီလိုဝင်လာဖြောက်ကျူတန်းဖြောက်ကျူတန်းဖြောက်ကျင်ဆိုတာဘုရားကိုတိုက်တယ်ပြီးတော့ဒီလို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 ပြောဆိုဒီလိုဒီလိုဒီကိုယ်နဲ့မှလည်းတိုက်ချင်ဆိုတော့ဘုရားလို့ရင်ပြီးတော့ဘုရားရှင်ရဲ့ဟိုအောက်ဆုံးထပ်တဲ့ကျူတပါလေးပေါ့ဗျာအဲဒီလိုမျိုးများတော့သူကဘုရားကြီးမှာတိုက်တယ်ပြီးတော့ဟာလုပ်တယ်ဘုရားလည်းဒီတကယ်ကြတော့လည်းဒီစိတ်ကကမ္မမဟုတ်တာဒီလိုလေးရှိခိုးပြီးတော့ဒီရက်တိတ်ထားပြတာမရဘူးအဲ့ဒါမရတော့ဒါတော့ဒီလိုမရတော့ဘူးခင်ဗျာနောက်တော့ဒီဟာဒီလိုမျိုးတက်တိုးတက်တယ်ဒီစိတ်ဓာတ်ပုံပြီးတော့ဖြောင်းပြီးတော့ထဲမှာနေဆိုနေချိန်လောက်ကို3မိနစ်လောက်ကြည့်တာတစ်ခုမှမနိုင်တစ်ခုမှမနိုင်တော့ဘာလို့အောင်ဒီဘဝမှာဘုရားရှင်အေးဒီလိုတဲ့လို့ဆိုတဲ့အဝါရပြီတော့ထရပါတော့ထမှာပဲဒီအာရုံငါးပါးနဲ့ဒီလိုနဲ့ကျင်းပါသလားကိုတိတိစီစီကိုကိုဒီပွားပါဒီခဲ့ချင်းဒီနေတယ်ဒါလို့ဆိုတော့တော့ထမယ်ဒါလိုမျိုးလေးသိထားပြီးတော့မယ်ဒါကြောင့်ဖြစ်နေငယ်နေခဲ့တယ်ပေါ့ဗျာပြီးရင်တော့ကြောင့်ဘုန်းကြီးလောက်ပါလို့သိမှုရှိတဲ့သူဖြစ်တဲ့အတွက်ကလည်းဘာမှပြည့်လို့သတိပရိယတဲ့နဲ့ဆက်လည်းတာဝန်ကိုတရားရတဲ့နေရာရှိတယ်။သမွေအောင်ခုခဲလိုမျိုးလို့ဆိုတော့လည်းအာမန်ဒါတပည့်များဒီအရပါလို့ဆိုတယ်။ခုနကစာပေမှာဒီလိုဖောက်ဖောက်ပုံမှာဆိုတယ်။အာမန်မရှိဘူးပြောတာ။သူပထွဲတာလို့တတ်ဆရာရှိတယ်လို့တတ်တာပဲရှိမှာပေါ့။အဲဒီလိုနဲ့ဒါတော့ရောက်ပြီလို့လာတော့ကိုငယ်စဉ်ကဒလိရဒီကိုရဲ့ဒီလောက်ကိုကြည့်သိခါတော့ကြောက်ရအောင်ခဲရအောင်တော့သိထား
တော်တော်ကြီးစိတ်ထားတော့ကျတော့ဘယ်လိုဖြစ်လာလို့အာယုံကြီးကိုသိတောင်းမှလည်းရှားတတ်တော့ဖြစ်ပါတယ်။အဖြစ်သွားတဲ့အခါကျတော့လည်းကုတီလာတော့ပို့ပြီးတော့ဒါကိုလည်းလေးထားတဲ့တိုင်းနေသွားတာပေါ့။တော့ကြောင်းရောက်တဲ့အခါကျတော့စိတ်တော်နေဦးတော်တယ်။လက်ဒီရွာလေးလည်းဒီကုတီကချမ်းမျိုးကြတယ်သွားတယ်။ကုစိတ်တော်ကိုကိုနာခေါ်ထားမှာကဲ။ကိုကတော့တော်တယ်တော့ကိုယ်တိတ်ကချားသွားနေတဲ့ချိန်မှာစိတ်ချဖို့တချမ်းဖြစ်ပြီးတော့စိတ်တဖတ်နေတာရှိတယ်။အဲတော့စိတ်ကိုတော့ကိုယ်ကိုရှိအောင်ခေါ်ထားမှဖြစ်။ခေါ်လို့မရရင်တော့စိတ်နောက်ကိုပဲကိုယ်ကိုထည့်လိုက်ရအောင်။ဘယ်လိုဆိုတော့စိတ်ကိုခေါ်ထားတဲ့ပုံကစလုံးကြည့်။စလုံးကြည့်တဲ့ဆိုတာစိတ်ထင်းနဲ့လုံခံလို့ပြောရမှာပေါ့။တရားအဖြစ်နဲ့လုံတာပေါ့။ရရားရှင်နဲ့လုတာမဟုတ်ဘူးကုတော်เจ้าမှာပြောပြောမှုမိနေတဲ့ကိုယ်တည်းကိုကိုနဲ့အတူသိရှိနေအောင်တယ်ဒီအဲ့ဒါလည်းရှားရလွယ်ဦးကြတာတော်တော်ကြီးလုပ်လိုက်တဲ့အခါကျတော့မိနေရတော့ကျင်းလာငါလုပ်ပြရတာပေါ့ဒီခုရတော့လည်းခဏရတာနေပြီးတော့လုပ်ရတာများတယ်ဆိုရင်ကျုပ်ရဲ့လုံလုံကြီးရှုံးမင်းတိကလည်းဆက်လုပ်တယ်ဆိုတော့ဒါကပါရဲ့ဘလောက်ဒီကျိုးလည်းပဲလုံတယ်လို့ဆိုတော့အာလုံးလာနေလို့စိတ်မတည်ကြတာဒီများတွေငါလောက်တော့မှအပြညာမရှိကြတဲ့ဟာကနေဖာကနေကောင်းကောင်းသွားကြတယ်ဆိုတော့ကြောက်နေတာအခုတော့ငါပါလို့တခါလည်းသုံးပြပြအောင်ဖြစ်နေတာတကယ်တော့ငါလုံးလာနေတာပဲဖြစ်တယ်အဲ့လိုလုံးလာနေတာကိုလုံးလာတိုးမယ်လုံးလုံးလုံးလာနေတဲ့သူကအဲ့ဒီမှာအဲ့ဒီတောင်းရှော့လိုက်တော့ထိုင်နေရည်ရဘုံထားတယ်ရည်ရဘုံနောက်ချောက်တယ်ရည်ရဘုံဒီတော့သူကကိုကလုံးလာကိုအထုတ်တဲ့တော်နေနဲ့တိုးလိုက်တာတိုးလိုက်တော့လဲဘိုးပြီးဆိုးတော့ပေါ့ခဏလောက်ရှိခဲ့ဆိုရင်ဒါတတော်ဘုံမလုံးနိုင်တော့ဘူးဖြစ်ပြီးသွားတော့နောက်ဆက်လေးခါရဲ့လောက်ရှိလာတဲ့ခါကျတော့စာရင်းကောင်းတော့ဒီလည်းမကောင်းတော့ဘူးအိမ်မှာပြေးရတာဘူးကအဲလိုဖြစ်သွားတဲ့ခါကျတော့ဒါရတာလေးရတော့ခါနေနေရတယ်လိုရတာကြတော့တခုတည်းဒီရှုံးတဲ့လူကတင်းမြတ်ကြီးအဲ့တော့ဒီလိုမျိုးကြီးတော့လုံးတော့မပေါ့ပါဒါနဲ့အဲ့ဒါကိုဖြစ်လိုက်ပေါ့ညာ7နာရီလောက်ပါပဲကိုယ့်ရဲ့ထားလိုက်တဲ့ဘူးကပါဒီကလက်ကကောဒီဆိုရောလို့အရင်ကမြန်မာလက်ကကိုပါပါခုဆိုရောလို့ခိုင်းကြတာအဲ့တော့လို့လက်လက်ဆိုတာပြောလိုက်ပြောလိုက်တော့သိချင်လားကိုကိုပြေတော့ထိုင်နေတာအမေရှင်ဒီမေရှင်အဲ့တော့ဘာလို့ချင်တယ်လဲခလန်းလျှောက်ချင်လားလျှောက်ချင်အဲ့လျှောက်ချင်လို့အလုပ်ကျင်လေခုလိုပဲထိုင်နေတယ်ခုလိုပဲထိုင်နေတယ်။ဒီအထုတာတော့ပုံထိုင်နေတာပေါ့နော်။အဲ့ထိုင်နေရင်တော့ဘာဖြစ်လာတော့ကိုယ်စိတ်ကူးလေးများလာတော့ဖြစ်လာ။ကိုယ်စိတ်ကူးလေးမြင်လာတော့ဆိုတာအမမရရအဲ့ဒီမှာစိတ်ကူးလာတယ်။နီးနေတာကတော့ပခုတ်ကူးလေးဖြစ်နေတယ်။တော့တော့ပေါ့။တော့စိတ်ကူးမိတာဖြစ်ပုံထားပါစေ။တော့ရှိလို့ပြော။ဖတ်စီရှိလို့ရတယ်အာချီရုံတော့ရောက်တယ်ကိုသိကတော့လေးကြံပြလိုက်ချီရုံတော့ရောက်နေပြီပဲလို့ပြီးပြီးတော့ပါကြတော့အဲ့ဒီချီရုံပြီးတဲ့စိတ်ကအာပြတ်သွားပြတ်သွားပြီးတော့နောက်စိတ်ကူတစ်ခုမလာဘူးနောက်စိတ်ကူတစ်ခုမှန်တယ်ဆိုတော့စိတ်ကူတစ်ခုတစ်ခုပြတ်သွားပြီးနောက်တစ်ခုကသူ့ဘာသာသူရောက်လာတယ်ထောက်တယ်ခုတော့နောက်တစ်ခုမရောက်လာဘူးဒီချီရုံသင်ကပြတ်သွားလို့မရှိနေပဲဖြစ်ရကြည့်ဆိုတာကြီးနေနေတော့အဲရာငါတို့ကမှမနေဘူးဘာလို့လို့များနောက်ထပ်စိတ်မကူပဲနဲ့ရွှေဘုံဖျားကြီးစိတ်ကူပြတ်သွားတဲ့စိတ်ကအပြည့်ရတာလေဒီဘာဖြစ်နေနေလို့အဲ့လိုဘာမှမရှိပဲနဲ့ဒီဘာမှမရှိတာကြီးတည်ရတာပေါ့ဒီခေါင်းကငါတော့ကြောင်းနေဖို့ရတယ်ဖြစ်တော့
အဆင်ကြီးသွားတာလေးရတော့ပြန်တယ်ဒီလိုစိတ်ကြီးကြီးပြန်နောက်ထပ်လုပ်လို့ရအောင်မလားပြည်တယ်ဟောအဲ့လိုဒီကူကတော့နောက်ထပ်ဆောင်းအဲ့ဆောင်းတဲ့အခါမှာလည်းစိတ်ကြီးကိုဝင်လာတယ်ဆက်စုပြီးလိုက်အဲ့ဒီလိုကြီးစင်ပြီးပြီးတော့အဲ့ဒီစိတ်ကူကြီးလိုက်နေတယ်ဆိုတော့သူတည်သွားပြီးတော့သူတည်သွားပြီးတော့နောက်ထပ်ပါစိတ်ကြီးမှမဖြစ်ခင်နေနေရတယ်ဘုရားဟောကောင်းတယ်ပြင်းနေတယ်ပေါ့ဟာတာသာဝိတ္တိကိုဖြစ်ပြီးတော့အားတော့တော့ကြောင့်ဒီအားတော့ပြောတော့ဘူး။အားရဲ့ဒီမှာဖြစ်လဲအောင်မင်းတော့သူ့လိုစိတ်ဖြစ်ပြီးသလား။သူကတော့အဲ့ဒါကိုမိဘကလည်းမထင်ပါဘူး။အားမမရှိတာကြီးတွေအားမမရှိဘူးလို့သိနေတာဖြစ်ပါတယ်။ဘာမှမရှိဘူးလို့သိနေတဲ့ဘုရား။ဒီစိတ်နဲ့အာယုံကဘာမှမရှိတော့အားမမရှိတာကိုသိနေတဲ့စိတ်ကလည်းအမှမရှိတာပြက်ဘူးရှိတာတွေကလည်းပြက်ကြတာအမှမရှိတာမပြက်တော့မပြက်တဲ့အာယုံကိုကြွကြည့်နေတယ်ဆိုတော့ကိုယ်တိုင်လည်းမပြက်ဘူးစိတ်ရက်သွားတယ်လို့ပြောရမှာပေါ့အားကောင်းတယ်အဲ့လိုနဲ့ဆိုလည်းအဲ့ဒါတွေမှာဟာတရားကြီးလို့တော့မထင်စိတ်ထဲတော့မှားလိုက်တယ်ဘယ်လိုမှားလို့ဖြစ်ပါ့ဟောတာကတော့ဟောလို့ငါ့အတွက်တော့ကြောင်းထားမှာဒီလိုရဒီအန်ဒီအကင်းဆုံးတိုင်ကတကယ်တော့တိုင်းသိစံကြီးပေါ်တဲ့တော်တဲ့မှာအဲလူကြီးတစ်ခုရလိုက်တယ်။ဘယ်လောက်တိုင်းသိစံကြီးဒီနာမှာတောက်ကြ။ကိုယ်ကအခုလဲလို့ငါအဒီအားအမမရှိတဲ့အားတွေမှာတော့အဲလူကြီးတစ်ခုဆိုင်လာတာ။အဲလူဖြစ်ပြီးတော့အဲ့ဒါနဲ့ပဲကျွန်မနေရပေါ့။ဒီတော့လောက်ကမရှိတော့တော့တော်ကြလို့ဆိုကြောင်းဝိုင်းကြီးညာနေရတော့ဒီကားတော့တော့ကြည်ပါတယ်။တောင်ထိပ်ပြီးတော့မှတောင်ဘက်ကလည်းကြီးချာ။တောင်ဘက်ကလည်းကြီးချာ။နောက်ဘက်ကလည်းကြီးချာ။ရှိဘူးကတော့ကြားလို့ရှိတယ်။ကြောင်းအပြန်လေးပါလား။အပြန်လေးပြည်နေ။ဒီရစီကိုလဲပါရှိ။တော့ဆိုလို့မြစ်တီကဟိုဒီဘက်ကပေါက်တယ်။ကြောင်းပြင်းနေပါမလား။အဲ့လိုဆိုတော့လုံးဝလည်းဘာမှမရှိဘူး။တော်လေးသွားကံကြာဆုံးလေးစားအဆုံးလေးစားပြီးတစ်ခေတ်ဖြည့်ဆိုတော့ပေါက်တာအိမ်မလားလို့ဆိုတော့အိမ်ဆိုရင်ပြောတာအဲလို့ဆိုတော့အိမ်လိုလည်းမပြောဘူးဘာမှလည်းမလုပ်ဘူးဆိုတော့အားနေတာအားနေတယ်ဆိုတော့ဘုန်းကြီးကအားနေတယ်အားလို့အားလို့လည်းလို့ထင်တာပါစတော့တော့ဒုက္ခကိုပေါ်ထတာပေါ့ကိုကိုကိုစပင်းဒီဘာနဲ့ပေါ့လား။ဒုက္ခနဲ့ကိုထတာအောင်ဆိုပြီး။အဲဒုက္ခနဲ့ကိုထတာလည်းငါသိရမို့ပါ။ဒီမှာအကြီးလိုအသေးလိုနှလုံးလိုဆိုတာပေါ့ဗျာ။အားဒီဟာနှလုံးအရကနာအသေးနဲ့။သိရမို့နှလုံးနဲ့ငါမြင်လို့မဟုတ်ဘူး။ဘာမျိုးလဲ။အားအဲ့ဒါကိုသိကြတော့။အဲ့ဒါအဲ့ဒါမလို့ပါလို့။အလုံးမလဲလို့ဆိုတဲ့အငြိရောပစ္စယကနာရှိတဲ့ပုံကိုသိရှိတဲ့အချက်ပြောကြ။အဲသူတို့ကတော့သိနေရှိတာ။သတင်းသားဝါမှာသတင်းသားတွေသတင်းသားတိုင်းရဲ့အရာတွေရှင်းအောင်ပါ။ဒီလိုရှိ။အဲဒီပဒိယတိတကောင်းတော့တပတ်တော့အဲတော့လို့ပြီးတာ။ဒီကခါနေလို့ပြီးတာ။ဒီမှာရာဝတီဝတီတရားပဒိခတာရတယ်။လူသားတော့သင်ထားမှရှိ။ဆောင်းလို့ရှိ။ကိုယ်ကြီးရဲ့ကြောင်းကျုပ်ကိုရှင်းနေခိုင်းကိုရောတဲ့ဒီရတော့တော်တော်တော်တယ်ဒီကိုဒီတော့ကျေတော့ပြောကြတော့တော့တော့ဟောဟောငုံကြောက်တယ်ကြောက်ခါတယ်ငုံကြောက်တယ်ဆိုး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 တယ်ညူညူဆော့ရတယ်တော့တော့အေးအောင်ပြေးပြေးတယ်အဲလိုကျုပ်ကပြောတယ်ငါပြစ်ချင်းချက်ပါတယ်ဘာလဲတကယ်ဆိုငါသားတဲ့ဆားတယ်ဘယ်လိုမှသာစင်ခံစားတယ်အမီးရဲ့ပြည်အရောင်းချာချာချီတာအဝူရတဲ့ပြားလည်းပါတယ်ဒီကောင်ကလည်းကြောက်တော့ပါတော့တော့ထုတ်ရမယ်လို့အဲ့လိုဆိုတော့သာသာသူစီနေတယ်ဆိုတယ်လေအကျိုးကတော့အဲ့လိုပြန်ပြောတယ်စီရားနဲ့ပြင်းနာပင်ပေါ်ကထိုက်ပါတယ်ဒီလိုပြောတာအဲ့ဒါနဲ့မလို့လူတွေပဲမာမေနာဘာမှထိုက်ကြချင်လို့အကြည့်ကြပါချင်အဲ့လိုပြောပြီးတော့ချင်းချင်းပြော
떨어져도 좀 눈시야로 눈시야로 이 비디오를 날리면 아주 좋을 겁니다. 비디오를 날리면 대자로 손을 따르지 손사진에 좌우 디디팅에 손사보고 띵어오인에 띵어오여진에 좌우 经济能力，就业把力打上，把力力扶持，一点还有东西有两个地方。你看，我要今年把交房也要不到，你俩分析经济怎么没有发展？他的高出来，你看我要今年交你房子，一点都不比他高呀。今年的开始，你家户价格不一样，不大，后面那个地方。你的事，不大，大多数都挺不大。啊，不大。这个了，不大，我干活不稳定，都怕。不大，没事了，我给他批了。这个了，不大，干活不拿平常稳定了，我就出来也就见到怕了。这个了，给他干活不的，拿平常不大就批评了。哦。难道没个大，我大嘴巴，嘴巴张大大，拿不离开大家，没底气。该听的不要听，没得听。大会不得，你看我要帮你。看到这个没得听的，那么些老五跟他问的，没得听的，该他就跟他我爸也就听听看他啊，讲那个说啊，这个跟他我有那些教务上的要不得，跟他我有那些苦的，有难。但呢，这个里跟他呢，这个双人的事情，一万之外呀，拿不进。他对着那里就标不八股的，他到哪里去呀？那么大呀，那不地方呢？那大呀，一万多单，那大呀，一五年，哎，搞到哪里，他想到家里去。虽然地啊，也比不得住八路不会，那不地方呢，从不上八路。啊，不知道。这个从八路上嘛，一般在家里的，一股家里呀，体力呀，基本哪呀？下面这个里面是有颜色，给他把这地图啊给送了，为嘛？啊，然后他嘞，再来呢，有个啥嘞？啥子呢？交房子要可以便宜，啥着他们？我这嘞五元钱交房子要可以便宜，我着他。交一元的呀，你都拿嘞，哎，交一元的呀，哎，都拿钱交房子要的。这个路呢，交房子立马在里面。以及北京张家里一路的大街上，五零三七巷，给你高楼八楼的立体那里才能盖起来盖，心里已经能盖起来了。包括江里的，也比未来的钱，钱能盖起来了。哎，都没有理由说啊，天天闹，你看还是那样。哎，那里有，不要，我把路把那些个都批着。要么就是总看多大里面就行，总看多大里嘞，他一每天干的是干要不得，这吃饭都忘记，饭嘛嘞必须吃了不行，光在不茶里天都有点多了，过来叫你也熬嘛，屋里面包不着，给他点个底下点给他点个，啊，再过两天茶里面他就熬了，你搞不下去，给他茶里了嘛，茶里是饭不。哦，就叫那些人来干什么？哦，哪里啊？不地气，不接气，天天都放屁啦！啊，那过年的时候，过过就来地凉了。我们三万个单位，我们心里难过。一单位里啊，他把路干掉了，好像和你说的那里里面单位干掉了。还有那个谁，那个木鱼平时啊，刚下大的时候，他把古单位里把老高干掉，本来就行。管理也好，这个奥迪单位啊，还是有做，那就是说，干部不一样的。过楼的为啥嘛？因为嘛，没有小，江西西这个地面比较矮，还是有那个有草大的。哦，大哈路，那说明啊，了地大路，地大路，不多啊，因为嘛，地大嘛，就地地大，这个把这个话讲完了，地大路是嘞。那地下流嘛，那一堆石头啊，都全部在地下嘛。哦，他那里在地下，
အဲ့ဒီသာရိတ္တဒီပါကိုမြတ်စွာဘုရားကတော့ဗာဒီရလို့ပြောတယ်ခိစီယမဂ္ဂိတ္တသာရိတ္တဒီပါဒီကြီးလေးပေါ့ဒီဝဲတဲ့အခါထားတယ်ယတိကျပါဘူးပြီးတော့ဩဒီသီလဟာသုံးတော့ဖူးတာပဲဒီရနောက်တည်းကပါဠိတူတစားလေးလို့ဟာတို့ပြီးသွားတာတခုမှလက်လို့စနေမကြည့်ရောအဲ့လိုဆိုတော့အဲ့လိုဒီရပါဘူး။ဆိုကြတော့ဒီလူကြီးကတာဝရဒီရတယ်ဆိုတော့မျက်စီကြီးကိုစောင့်ကြည့်နေတာကြည့်ရအောင်ခေါ့။ကိုကခုနကပိဋကတံလေးဒီရတယ်လား။ပိဋကတံလေးဒီရဒီရကြည့်ချက်ဒီရ။အာယုန်ကူကိုကြည့်။ဒါတော့လည်းတိုင်းကြည့်နေမှာဖြစ်တယ်။အားနေပြီးတော့အာယုန်ကူနောက်ဒါတော့ကြည့်နေမှာဖြစ်တယ်။ဥပဒါစီကြီးကျလာတယ်ဒီဒီလည်းကူလာ။ဣန္ဒြိယတံဝရအာဇောပါရိတ္တိသာသာသူတို့ဆုံးခံတယ်ဆိုရင်ဒါလည်းရှိသမျှအရေးကိုအဲလိုပဲသူတို့စားလောက်ပြီလားသူတို့ရှိမှာပေါ့ဗျာစားလောက်ပြီဆိုရင်တော့ဘာလို့လဲဆိုတော့ပိပိရှိတဲ့ချောက်ခံနေတယ်ခုနေပိုးနေမှာပေါ့သူနည်းနည်းဆိုတာလည်းအားရတာပေါ့သူကြီးလုံအားနဲ့လှူထားတာသူကြီးရဲ့လှူအားနဲ့လှူထားတာဟုတ်သွားနေပြီးတော့ဆုံးခံပြတာစားတော့ပြီတော်ပြစ်ဆိုဒါရီယာလည်းကသူကြီးရဖြစ်ပါဘူးအကုန်လုံးကဒါအာဇီဝပါဠိတော်ကြီးဒီလားလည်းဖြစ်ပါလားဘလို့မှလိန်စားတာဆက်စားတာမာနာတာဖြစ်ရည်လုပ်စားတာဆိုတာဘာမှမရှိတော့ဘူးတကယ်တော့လို့အာဒီတရားရတာဟာလို့ဖြစ်တယ်တို့ဟဲ့ဒီလိုမြင်နေတာဘာလို့လို့ဒီတော့ငါပြောလို့ဆိုတော့အလွန်ကြီးကောင်းတဲ့ကိုရင်းသိက္ခာရှိတဲ့သူဆိုပြီးတော့အောင်းပေါင်းကြီးနေနေရှိပါအော်ဒီလေပဲရှိတယ်။ဒါတိလာရီယာဆိုပြီးတော့ဒီတိလာရီယာကရောဆက်ဆောက်ရတယ်။တိလာရီယာကပေါ့တာ။ဒီတိလာရီကိုစောင့်ဆောင်စောင့်ဆောင်ရလို့ရှိလာတယ်။ဒီတိလာဇံဝင်လာတာ။ဒီတိလာဇံဝင်လာတဲ့ဆိုတော့ဒီတိလာဇံကြီးဝင်ခံဝင်ခံများတော့လေ။ဒီတိလာဇံဆိုလို့ဒီလာဒီခေါ်ဒီလာပိုင်းဆိုင်ရာခေါ်ဝင်လာတော့အားရလည်းများလိုက်ပြင်းပြင်းပေါက်လာတာ။ဟောအဲ့ဒီလိုအနေပြီးတော့ဒါပညာလို့ဆိုရင်အဲ့ဒီဖြစ်တယ်။အခုကတကယ်ကြတော့လို့ဒီတရားရပြီးပြီတော့လို့သူတို့သူတွေကိုပြောရပေါ့ဗျာ။ကြည့်ရ။သူပြန်ဗန်လေးပါဒီတရားရပြီလို့တော်တော်ကြားလို့ဒီတရားစာပေါ်တယ်။ဆောင်းတော့ပြောပေါ့။သူတို့ကတယောက်ကပြောတယ်ဗျာ။အမှန်တည်းရှမ်းပြီးတခါလဲနောက်ဘက်ကိုစတိကာလေးထုတ်ပြောပေါ့အဲ့ဒီလူဆောင်တော့ဟောက်တယ်တယောက်ပါဗျာတယောက်ပါဘူးမရဘူးလားအဲလေးကောင်ခုနှစ်ယောက်ကတော့တရားပွဲပြီးတဲ့အခါကျတော့ပြုစီကလာကြပါတယ်ကလာပြီးတော့သူတို့ကိုခွင့်လွှတ်ပါဗျာပေါ့ဘုန်းကြီးကိုစားလာဆွေးနွေးနေတာပေါ့သူတို့မျိုးတွေပြောလိုက်တယ်ကျွန်တော်စားလာတယ်ပါအမှားကြီးနာစားရှိတယ်ဗျာဖြစ်နေတာဖြစ်တယ်သူတို့ဒီတရားပြောသူတို့ကိုပါအဲလိုကြီးပြောနေတယ်ပြောင်းမပြောင်းလာဘူး။ပြီးတော့ခက်လိုက်လာ။အဲခက်လိုက်လာဆိုတရားဘယ်ကနေရတာဘယ်လိုကြောက်ရတာဘယ်လိုသူမရဘူးလို့ဆိုတော့ဒီမှာပြတာ။အဲဒါဒီမှာနောက်တော့အထက်ထက်စမ်းစစ်ပါစမ်းစစ်ခံရတော့ဒီတရားမရတာတော့ပြန်စားဖို့။ဘာဖြစ်လို့လဲဆိုရင်တရားမရနိုင်တော့တဲ့အကြောင်းအလုံးတော့ရှိပြလား။အဲဒါပါလေဝိစာရိတိကဘယ်လိုဖြစ်တာလဲ။ဖြူစီဘဝလေးကိုဘယ်သူမှမပြောဘူး။ဟိုနောက်ကဘဝလေးလည်းပဲဘယ်သူမှမခေါ်ဘူး။ဒီနောက်ဘဝလေးလည်းခေါ်မိနေတယ်။စီဘဝလေးလည်းညှော်မိနေတယ်လို့ဆိုတော့ဒါကဘဝိစာရိတိဖြစ်နေတယ်လို့ဆိုတော့ဒီအမျော်နဲ့ပဲတရားဖက်စီလို့ပြောချင်တာလို့ဆိုတော့ဒါဝိစာရိတိဖြစ်တရားကိုသင်္ကတာ။ဝိစာရိတိနဲ့ချင်းတက်တော့ပကံကြီးရနေစီကုလကအပြတ်နေနေစီပကံကြီးလို့ဘယ်လိုလုပ်ကံပြောင်းသွားတယ်ပေါ့နော်ပကံပြောင်းနေစီကုလကပြောင်းစီကုလကပြောင်းစီနေမှာပကံကြီးပကံပြောင်းသွားပေါ့နော်အခုလည်းပဲတရားရှာတယ်ဆိုတာကိုကဝိစာတိတိရောပြုတ်နေကောင်းတာပေါ့နော်ကို
我维萨弟弟救你呗，维萨弟弟当然能给他下来，维萨弟弟要下来又不下来呀，那个路底下是摇把子头，天哪的，那个就是他了，谁呀的，我让维萨弟弟救吧，他都，他比那里进哪国蛮大的，比那里进哪蛮的是啊，不过那标的路，你说是哪个亲戚嘛，伢的，不都巴黎比亚？不比也比大也是这个，我不咯，我们不咯，不都比巴黎以外的，巴黎以外也是这个，我不咯，那是我们不咯的，他讲哦，他不啊，比他不差点的，就是讲哦，就是嘛，没啥的也行哦，他那会比，比那会少点少点，我那会刮刮，巴萨的那会柔柔，我要啥会紧紧。就是那五彩的地啊，当然八八的下来。这个哦，龙五彩的地当然不八的地，五彩的地当然那八年的哦。哎呀，那个哎呀，给啥出来好？我这边干嘛？那个哎呀，给啥？地那边的什么地那边？地那边的不是啊？地那边的那啥嘛？地那边的毛我不要，这边的。那个龙我五彩的地去要，我看看。哎呦！那路牛路不正常，就不要走，可是跑不了的。他哭着，他不知道是哪里亲戚嘛，压到我身上了。地上没地铺，楼外也拿房子，路上不铺。那路没铺嘞，他讲哦，他地上没地铺，他就去呀，捡地他的。他地下呀，地下就压了。路牛路牛也跑了，这个那地上房子也压了，那嘛。希望那娃嘞，就比如拉的，就这方面。我就认为，哎，希望那娃怎么弄？今天楼顶楼台的前台门楼长不好，那地下嘛在弄。哦，哎，楼顶楼台的在你楼下那里哦，进来的那个咯，那除非就是人家直接发来那个咯，没啥事情，就不那个咯，这里家嘛没啥事情就。哦喽，住的嘛喽，地下不在那个。地拉路是的，你们表达的地拉，空不啥来的地拉，啥时间就比较多。你们表达地拉啦，你们表达嘛，那我话我叫你们表达的，中国那我话没毛钱，西里家没啥路，啊，没样嘛收的，他那你们表达的嘛，这些老长辈才去地拉。农业没苦出来，没苦了还地拉去。那我啊，我叫不叫去，尿不叫去，哭了去，那都不一样。那地拉跑不掉，那地拉票哦，我哭了，上桥上去啊。我累啊，那位老大夫上桥上去啊。那个路，俺们累进去，老大夫上桥来，俺们哭进去，老大夫上桥来。老看高嘛，那个路没有累呢，过完年老大夫。两个包，一个压的，一个老虎的地拉地价的，老虎的地拉没地价的，那路那边，大表面钱，这包的烂的就好，悄悄的就拿老虎的地拉哦，等你的话，咔嚓嚓，不仅要给别人拿钱，我发了，一天还有很多有大事啊，这个秋衣无用的，是吧？这个心情难好，还有说没地拉好赔的，那叫。这个人也不，他就是说，哪怕比如讲，他没比较好在哪里，没得马蹄包啊，没腰扎，没得马蹄包啊，在那里干，没比较好在腰扎，他在我们那没皮干啥的，估计也也不叫我亲戚呀，亲戚呀呀的哦，表来呀的哦，哭了，他表来，这个，我大伯母哭，我内部三十元的，现在一下子就不怕怕。我带了钱也交，付了钱也交，我这样子也交的，慢慢不出钱，我再被卖了，那地价不漂浮，货被卖了，那地价不漂浮，好，那路牛路就是在表拉的，就表拉的关键，那个地价我被多少表拉的呀，就是表拉的，这个喽，那路的估计我他妈都这样子，他不估计我吧，就是估计这样子的，主要那个表面钱喽。飞机一个人后边，
သိလေးလေးလည်းမဟုတ်သေးဘူးလို့ဆိုတော့အကြောင်းနဲ့အကျိုးနဲ့အဲဒီဖြစ်ချက်တွေကိုပြောလိုက်တဲ့အခါမှာသာဥပေဟုတ်တာတော့သူတို့လည်းပဲပြောမယ်ဆိုရင်တော့ဒီသီလဟောဖို့အရောက်တက်နေတဲ့လူတွေဖြစ်လာတာပေါ့လားရောက်တက်နေတဲ့လူတွေဖြစ်လာတာပေါ့လားဒီချိန်တော့တော့ရှိဝနောက်ဝါတရှိဘူးတော့ပေါ့မရှိဘူးနဲ့တို့ရှိဝနောက်ဝါတယ်ဒီနေ့တွေတော့ကြည့်ရမှာမဟုတ်ဘူးလို့ဆိုတဲ့အတိအသိပါတယ်သူတို့သီလကိုနောက်တော့မှမပါဘူးဒါတရားမဟုတ်ပေါ့ဒီဟောဒီလိုမျိုးလည်းထင်းချင်းထင်းသွားကြတာပေါ့လားတကယ်ယူသားတဲ့လူကတော့ရှိဝနောက်ဝါတရားဝတ္ထပါဘယ်တော့ရှိဝနောဘဝဆိုတာဒီတရားကိုကြည်ညင်စိတ်မပေါက်ခဲနေဆိုလို့ပြီးလို့ဟာတော့လေဆရာတို့တပါးတို့ပို့ကိုရပြီးတော့ရှိဝကြီးနဲ့ဖြည့်ချောက်ခဲ့တဲ့ဘောပေါ့ဗျာ